အားလုံးပဲမင်္ဂလာပါကျွန်တော် channel လေးပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တော့ကလေးတွေအကြောင်းမပြောဘဲနဲ့ဘိုးတူတာအနေနဲ့ကျွန်တော် drone တွေအကြောင်းပြောမှာဖြစ်ပါတယ် drone တွေမှာကျွန်တော်စစ်ဖက်ဆိုင်ရာ drone တွေရှိလို့စိုက်ပျိုးရေးမှာသုံးတဲ့ drone တွေရောကျွန်တော်ရုပ်ရှင်ဗီဒီယိုရိုက်တဲ့အခါမှာသုံးတဲ့ drone တွေဆိုပြီးတော့မျိုးစားအများကြီးရှိပါတယ်အဲ့ဒီမှာဈေးတန်းလိုက်မှုတည်ပြီးတော့ drone မျိုးစားလဲကွာခြားမှုရှိပါတယ်ကျွန်တော်ဒီနေ့တော့စိုက်ပျိုးရေးမှာသုံးတဲ့ drone အကြောင်းပြောပြမှာဖြစ်ပါတယ်ကိမီဖွံ့ဖြိုးတိုးတက်တဲ့စိုက်ပျိုးရေးနိုင်ငံတွေမှာဆိုလို့ရှိရင်အချိန်ကုန်တက်တာအောင်ကျွန်တော်တို့အများကြီးလှုပ်ဆောင်နိုင်အောင် drone တွေကိုအသုံးပြုလာကြပါတယ်။ drone တွေအသုံးပြုခြင်းအားသာချက်ကအချိန်ကိုတက်တာစေပါတယ်။အများကြီးလှုပ်ဆောင်နိုင်ပါတယ်ဗျ။ကျွန်တော်တို့ drone တွေမှာဆေးဖြန့်တဲ့အခါမှာလေကအများကြီးကိုကျွန်တော်တို့တနိုင်တဲ့နေဧက20ကျော်30ကျော်လှုပ်ဆောင်နိုင်တဲ့ဆိုရင်ရှိပါတယ်ကျွန်တော်အစာပဖြန်းခြင်းကျွန်တော်မျိုးစင်ချခြင်းဆိုတဲ့လုံစွမ်းစီတွေကိုလည်းလှုပ်ဆောင်နိုင်ပါတယ်ဗျကျွန်တော် drone တွေမှာတည်နိုင်တဲ့ကျွန်တော်ကီလိုပေါ်မူတည်ပြီးတော့ကျွန်တော်စီနှုန်းလည်းခွက်ချမှုရှိပါတယ်စီးဝင်ဆိုင်တဲ့ပမာဏ20လီတာ5လီတာဆိုပြီးတော့ကျွန်တော် drone မျိုးစားအများကြီးရှိပါတယ်ကျွန်တော်ခင်မီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံမှာဆိုလို့ရှိရင်ကျွန်တော် drone တွေအများစွာအရေးပါတာကိုတွေ့မြင်ရမှာဖြစ်ပါတယ် drone တွေရဲ့အားသာချက်က drone တွေရဲ့အားသာချက်ကဆိုရင်ကျွန်တော်တို့ဒီပြီးနယ်တွေကိုတီရောက်ကျွန်တော်ပဖြန်းနိုင်ပြီပဖြန်းလှုပ်ဆောင်ပြီးနိုင်အတွက်ဒီနယ်ဖြစ်ထူမှုအောင်မြင်မှုကဆိုလို့ရှိရင်များစွာအကျိုးရှိတဲ့အတွက်များစွာအရေးပါတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ပြီးတော့ drone တွေကများစွာအချိန်ကိုတက်တာစေပါတယ်ကျွန်တော်တို့ပြန်မြန်တမ်းမှလူတယောက်တစ်နေ့လုံးဆေးဖြန့်ရင်တော့ကျွန်တော်တို့ဧကဝက်လောက်တာပြီးတော့ drone တစ်စင်းဟာကျွန်တော်နိုင်ဝက်တွင်နဲ့ဒီဧကနဲ့ဧကကျွန်တော်ဧကများစွာကိုများစွာလှုပ်ဆောင်နိုင်ပါတယ်ပြီးရင်တော့ကျွန်တော်တို့အပင်ပေါ်စီတီရောက်မှုကလည်းများစွာကောင်းမွန်တဲ့တွေ့တီးနဲ့ဖြစ်ထွန်းမှုအောင်မြင်မှုကလည်းများစွာအကျိုးကျေးဇူးရှိပါတယ်drone တွေကတဲရတာအလွန်လွယ်ကူပါတယ်သူနိုင်ငံမှာတော့ကျွန်တော်ဖြည်းဖြည်းချင်းထိမ့်သိမ့်ချင်းဆိုတဲ့ကျွန်တော်စပစ်ပေးတဲ့အဖွဲ့အစည်းကောင်းကောင်းတွေများစွာပေါ်ပေါက်နေပါပြီကျွန်တော်အိန္ဒိကြီးထိုင်းနိုင်ငံမှာဆိုရင်တော့ဒီလိုသုံးစွဲမှုကိုတွေ့ရပြီးတော့ကျွန်တော်တို့မြန်မာနိုင်ငံမှာတော့မရှိသလောက်ရှားတာကိုတွေ့ရမှာဖြစ်ပါတယ်drone တစ်စင်းရဲ့တန်ဖိုးကတော့ခန့်မှန်းချေအနည်းဆုံးဒေါ်လာ3000ကနေပြီးတော့အမြင့်ဆုံးဒေါ်လာ6000ဝန်းကျင်ထိရှိပါတယ်။ကျွန်တော်ဒီဗီဒီယိုလေးတော့ YouTube ကနေပြီးတော့အချင်းချင်းကျွန်တော်နားလည်အောင်ပြန်လဲပြောပြထားခြင်းဖြစ်ပါတယ်။အားလုံးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။